ဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကဏ္ဍမှာတော့သတင်းအချက်အလက်ရယူပိုင်ခွင့်နဲ့နိုင်ငံတော်အစိုးရလေးဝက်ချက်ဥပဒေအကြောင်းကိုတင်ပြပြီးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါမာနာဘေးစစ်ကောင်စီလက်ထက်မြန်မာနိုင်ငံတွင်းမှာသတင်းမီဒီယာသမားတွေသတင်းရယူနိုင်ဖို့ပိုခက်ခဲလာသလိုသတင်းသမားတွေအတွက်အန္တရာယ်လည်းပိုများလာတယ်ဆိုတာကတော့အထူးပြောဖို့လိုမယ်လို့မထင်ပါဘူးဖေဖော်ဝါရီတရက်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းသတင်းမီဒီယာသမား120ကျော်ဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရပါတယ်နောက်ပိုင်းမှာတချို့ကပြန်လွတ်ပြေးခဲ့ပြီမယ်လို့အခုချိန်ထိသတင်းသမား40ခန်းကိုဖမ်းဆီးကျဉ်းချထားဆဲပါဒါကိုကြည့်ရင်သတင်းမီဒီယာသမားတွေအတွက်ဘယ်လောက်ခက်ခဲပြီးအန္တရာယ်ကြီးမားတယ်ဆိုတာထင်ရှားလှပါတယ်လောလောဆယ်မြန်မာနိုင်ငံတွင်သတင်းသမားတွေသတင်းဌာနတွေဘယ်လိုအခြေအနေနဲ့ရင်ဆိုင်နေရတယ်ဆိုတာကိုတော့စစ်တပ်ကအာဏာမသိမ်းခင်အထိမီဒီယာကောင်စီမှာတာဝန်ယူခဲ့တဲ့ဦးမြင့်ကျော်ကအခုလိုပြောပြပါဗျ။ဒီရင်းမှာလုံလုံနေတဲ့ဒရင်နောက်တည်းရဲ့နံပါတ်1ခက်ခဲရတော့ဘေးကနေကင်းရှင်းရေးပေါ့နော်။ဒရင်နောက်လောက်ကဖမ်းခံရနိုင်နေဆိုတဲ့အနေထားကအခုအလုံးအတွက်ဖြစ်နေတယ်။ဒီလိုအနေထားမှာဒရင်နောက်လောက်ဆက်လို့မလား၊စွန့်လွတ်မလားပေါ့။အဲ့ဒါကနံပါတ်1မေကွန်ဒါဆင်ရနာတင်ပြီးတဲ့နောက်မတ်လဖေဖော်ဝါရီလကမတ်လလောက်ကစပြီးတော့ဒီမေကွန်နေရာတရင်နောက်တိုင်းမိတယ်။တချို့လည်းဆွန့်လွတ်လိုက်ကြတာပေါ့နော်။တချို့တော့ဆက်လုတ်တယ်။အဲ့လိုဆက်လုတ်တယ်ဆိုရင်တော့ဗမာလုတ်တယ်ဆိုတော့အသိခံလို့မဖြစ်ဘူး။ကိုမေးရမဲ့တရင်ဆိုးစီကကိုကဘယ်ဌာနမှလုတ်တယ်ဘယ်တရင်လုတ်တယ်ဆိုတော့သိသွားရင်ဟိုအန္တရာယ်ကျောက်နိုင်တဲ့အတွက်တရင်ဆိုးစီကိုလည်းရွေးချယ်ပြီးမေးရတယ်။နောက်တစ်ခုကတော့ကိုယ့်အိမ်မှာကိုနေလို့မရဘူး။တခြားမှာပုံချောင်နေရတဲ့သဘောရှိတယ်။နောက်တစ်ခုကတော့ဟိုတည်င်းလုံလုံနေတဲ့ဒူရီတိုင်းလဲလောလောဆယ်မှာလာစားရတာမဟုတ်ဘူး။တည်င်းဌာနတွေကဝင်ငွေတွေမရှိကြတော့ဘူး။တချို့တည်င်းဌာနဒီအွန်လိုင်းတည်င်းဌာနတွေကစေတနာဝန်ထမ်းလုံနေကြရတဲ့ဒူရီလည်းအများကြီးလုံတဲ့နေရာမှာလည်းအန္တရာယ်ရှိတယ်။လာစားလည်းမြင်အောင်ဆိုတော့အဲ့လိုတည်င်းသမားတွေတော်တော်ပို့ပြီးတော့အခက်ခဲကြုံရတဲ့အနေအထားရှိပါတယ်။ဟုတ်ပါတယ်။သတင်းသမားအများစုဟာပုံမှန်ဝင်ငွေမရကြတဲ့အပြင်ကြီးမားတဲ့အန္တရာယ်နဲ့လည်းရင်ဆိုင်နေကြရတာပါ။ဒါအပြင်သတင်းဌာနတွေဟာလည်းတရားဝင်ရက်တီဖို့ခက်ခဲလာသလိုဝင်ငွေအရလည်းရက်တီဖို့မလွယ်တဲ့အခြေအနေပါ။အထူးသဖြင့်လွတ်လပ်ပြီးအမိခိုကင်းတဲ့သတင်းဌာနတွေနဲ့သတင်းသမားတွေဟာအခြေအနေမှန်သတင်းအမှန်တွေတင်ပြနိုင်ဖို့အတွက်မြေအောက်တပိုင်းပုံစံနဲ့ရက်တီလှုပ်ရှားနေကြရတာပါ။နည်းပညာအကူအညီနဲ့ Citizen Journalist CJ လို့ခေါ်တဲ့နိုင်ငံသားသတင်းတောက်တွေကြောင့်သာပြည်သူလူထုထံကိုသတင်းတွေအဆက်မပြတ်ပေးပို့နေနိုင်ကြတာပါဒီနေရာမှာအလင်းသိမ့်လို့သတင်းရယူပိုင်ခွင့် Right to Access to Information အကြောင်းကိုအနည်းငယ်တင်ပြလိုပါတယ် Right to Information RTI လို့လည်းသုံးလို့ရှိပါတယ်ရေဘူဟာအပြင်သတင်းအချက်လက်ရပိုင်ခွင့်ဆိုတာအစိုးရအဖွဲ့အစည်းဌာနဆိုင်ရာတွေကထိန်းသိမ်းထားတဲ့အချက်လက်များဥပဒေရချွင်းချက်ဖြစ်သတ်မှတ်ထားတဲ့သတင်းအချက်လက်တွေမဟုတ်ဘူးဆိုရင်အများပြည်သူကတောင်းယူပိုင်ခွင့်အသိရှိပိုင်ခွင့်ကိုဆိုလိုခြင်းဖြစ်ပါတယ်။နိုင်ငံတကာမှာတော့သတင်းအချက်လက်ရယူပိုင်ခွင့်ကိုအခြေခံလူ့ခွင့်ရတရားဖြစ်လေအသိမှတ်ပြုထားကြပါတယ်။အထူးသဖြင့်ဒီမိုကရေစီနိုင်ငံတွေမှာတော့သတင်းအချက်လက်ရယူပိုင်ခွင့်ကိုတီးခြားဥပဒေပြဋ္ဌာန်းပြီးတော့၎င်းအခြေခံဥပဒေမှာထည့်သွင်းပြဋ္ဌာန်းပြီးတော့၎င်းအာမခံချက်ပေးထားလေရှိပါတယ်။သတင်းရယူပိုင်ခွင့်ဥပဒေကိုလွန်ခဲ့တဲ့နှစ်ပေါင်း250ကလေးကဆွီဒင်နိုင်ငံမှာစတင်ပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။အခုလက်ရှိအချိန်မှာကမ္ဘာပေါ်ရှိနိုင်ငံပေါင်း130ကျော်မှာသတင်းရယူပိုင်ခွင့်ဥပဒေကိုပြဋ္ဌာန်းထားကြပြီဖြစ်ကြောင်းလည်းသိရပါတယ်။သတင်းရယူပိုင်ခွင့်ဟာအရေးကြီးသလား။သတင်းအထက်လက်ရယူပိုင်ခွင့်ဥပဒေကိုဘာလို့ပြဋ္ဌာန်းဖို့လိုအပ်တာလဲဆိုတော့ RTI ဥပဒေပြဋ္ဌာန်းနိုင်ရင်ပွင့်လင်းမြင်သာမှုပိုမိုရှိလာပြီးအာဂရိလိုက်စားမှုတွေကိုထိရောက်စွာလျှော့ချနိုင်တယ်လို့ပြည်သူတွေအနေနဲ့သတင်းအချက်လက်တွေသိရှိလာတာကြောင့်အစိုးရရဲ့ဆုံးဖြတ်ချက်တွေမူဝါဒရေးရာတွေမှာပုံမူပူပေါင်းပါဝင်လာနိုင်ပါတယ်။ဒါအပြင်လူခွင့်ရေးချိုးဖောက်မှုတွေလည်းလျော့နယ်လာနိုင်ပြီးတော့အစိုးရတွေအနေနဲ့လည်းတာဝန်ယူမှုတာဝန်ခံမှုတွေပုံမူကောင်းမွန်လာနိုင်စေပါတယ်။ဒါပေမဲ့အဲ့ဒီလိုအကျိုးကျေးဇူးတွေဖြစ်ထွန်းနိုင်တဲ့ RTI ဥပဒေမြန်မာနိုင်ငံမှာတော့ပြဋ္ဌာန်းနိုင်ခြင်းမရှိသေးပါဘူး။ပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာRTI ဥပဒေပေါ်ပေါက်ဖို့အရက်ဖက်အဖွဲ့အစည်းတွေနဲ့ပြည်ကြားရေးဝန်ကြီးဌာနဥဆောင်ကြိုးပမ်းခဲ့တာရှိပါတယ်။ဒါပေမဲ့မူကြမ်းအဆင့်သာရှိခဲ့ပြီးဥပဒေတရက်ပြဋ္ဌာန်းနိုင်တဲ့အဆင့်ထိတော့မရောက်ရှိခဲ့ပါဘူး။မြန်မာနိုင်ငံမှာ RTI ဥပဒေမရှိသေးတဲ့အပြင်အလွန်ပြင်းထန်တင်းကျပ်တဲ့မြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်အဲ့ဥပဒေကိုကျင့်သုံးနေတာတွေ့ရပါတယ်။
1923ခုနှစ်အိန္ဒိယအဥပဒေအမှတ်19လို့လည်းခေါ်ပါတယ်1923ခုနှစ်ဧပြီလ2ရက်နေ့ကပြဋ္ဌာန်းခဲ့တယ်လို့သိရပါတယ်။လွန်ခဲ့တဲ့68နှစ်ကဗြိတိရှ်ကိုလိုနီဘဝကပြဋ္ဌာန်းခဲ့တဲ့ဥပဒေပါ။မြန်မာနိုင်ငံမှာအစိုးရလျှို့ဝှက်ချက်ဥပဒေလို့ပြဋ္ဌာန်းထားတဲ့1923ခုနှစ်အိန္ဒိယအဥပဒေအမှတ်19ကိုစတင်ပြဋ္ဌာန်းခဲ့တဲ့ဥပဒေရဲ့မူလရည်ရွယ်ချက်ဟာတရှိုးတွေအတွက်ရည်ရွယ်ပြဋ္ဌာန်းခဲ့တာလို့ဆိုပါတယ်။အဲဒီလိုရည်ရွယ်ပြဋ္ဌာန်းခဲ့တဲ့ဥပဒေတွေကိုမြန်မာနိုင်ငံမှာတော့သတင်းသမားတွေကိုတရားစွဲဆိုအပြစ်ပေးတဲ့အခါမှာတုံးဆွဲတယ်လို့နိုင်ငံရေးသမားတွေနိုင်ငံရေးခေါင်းဆောင်တွေကိုလည်းပြစ်မှတ်ထားတုံးဆွဲနေတာမျိုးတွေ့ရပါတယ်။2019ခုနှစ်ကစစ်တပ်ကကျူးလွန်ခဲ့တဲ့ရခိုင်ပြည်နယ်မောင်တော်မြို့နယ်အင်းတင်ရွာလူသားမှုဖြစ်စဉ်ကိုဖော်ထုတ်ဖို့ကြိုးစားတဲ့သတင်းထောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုအစိုးရလျှို့ဝှက်ချက်ဥပဒေနဲ့ဖမ်းဆီးတရားစွဲဆိုပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အဲဒီလိုပါပဲအခုလောလောဆယ်မှာလည်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့သူရဲ့စီးပွားရေးကြံပေးဩစတြေးလျနိုင်ငံသားရှောင်းတာနယ်တို့ကိုလည်းမြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်ဥပဒေနဲ့တရားစွဲဆိုလိုထားပါတယ်။ဒီလို1923ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ခင့်မမီတော့တဲ့ပြင်းထန်တင်းကျပ်လွန်းတဲ့ဥပဒေကိုပြင်ဆင်ဖို့လိုအပ်လို့နေပါပြီ။နိုင်ငံတကာမှာတော့လူဝဲချက်ဥပဒေတွေဟာ freedom of expression လို့ခေါ်တဲ့လူလက်စွာထုတ်ပေါ်ပြောဆိုခွင့်နဲ့သတင်းအချက်အလက်ရယူပိုင်ခွင့်ဥပဒေ RTI ဥပဒေတွေကြောင့်အမျိုးသားလူ့ကျုံရေးဥပဒေတွေရှိပေမဲ့လို့ပြင်းထန်တင်းကျပ်လွန်းတဲ့အနေအထားမှာမရှိကြပါဘူး။အခြေခံလူ့အခွင့်အရေးတွေကိုလေးစားလိုက်နာတဲ့ဒီမိုကရေစီကျင့်သုံးတဲ့နိုင်ငံတွေမှာတော့သတင်းရယူပိုင်ခွင့်သတင်းအချက်အလက်သိပိုင်ခွင့်တွေကိုအလေးထားကြပြီးမဲ့အာဏာရှင်အုပ်စိုးတဲ့နိုင်ငံတွေအထူးသဖြင့်စစ်တပ်ကအုပ်ချုပ်တဲ့နိုင်ငံတွေမှာတော့အဲ့ဒီလိုအခွင့်အရေးတွေမရရှိနိုင်ကြပါဘူး။ဒါကြောင့် Rights of Access to Information နဲ့အစိုးရရဲ့လူဝဲချက်ဥပဒေတနည်းအားဖြင့်အမျိုးသားလူ့ကျုံရေးဥပဒေတို့ကြားအားပြိုင်မှုအငင်းပွားမှုတွေကတော့ဆက်ရှိနေဦးမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံလိုစစ်တပ်ကအာဏာသိမ်းထားတဲ့အခုလိုအခြေအနေမျိုးမှာတော့သတင်းရယူပိုင်ခွင့်သတင်းအချက်လက်သိပိုင်ခွင့်တွေလိုအခွင့်အရေးတွေရဖို့ကတော့ဘယ်လိုမှမမျှော်လင့်နိုင်ကြောင်းပါခင်ဗျာ။